Hello မင်္ဂလာပါခင်ဗျာကျွန်တော်ရဲ့နေဆိုင်ကြည့်လို့နေပြီးတော့ပြန်လဲကြည့်ဆိုလိုက်ပါရစေကျွန်တော်ဒီခုဗီဒီယိုမှာဆိုရင်ပေါ့နော်ကျွန်တော်အနေနဲ့ဒီဖုန်းကနေပြီးတော့ YouTube မှာကျွန်တော်တို့ဘယ်လိုမျိုး live လွှင့်ရမလဲဆိုတာကိုလုပ်ပြပေးမှာဖြစ်ပါတယ်ဒါဆိုရင် YouTube မှာဖုန်းနဲ့ကျွန်တော်တို့ဘယ်လိုမျိုး live လွှင့်ရမလဲဆိုတာကိုတူကြည့်ကြအောင်ပေါ့နော်ဘယ်တော့ဆိုနေနေပေါ့နော်ကျွန်တော်တို့ရဲ့ဖုန်းမှာရှိတဲ့ပေါ့နော် YouTube တွေကိုတွားလိုက်ပါပြီးတော့ကျွန်တော်တို့အနေနဲ့ကိုယ့်ရဲ့ channel တစ်ခုကိုပေါ့ဖွင့်လိုက်ပေါ့နော်ကျွန်တော်ရဲ့ channel ကိုဖွင့်လိုက်ပြီဆိုတော့ပေါ့နော်ကျွန်တော်တို့ရဲ့ဒီ channel တွေကိုဖွင့်လိုက်ပေါ့နော်ပြီးတဲ့အခါမှာကျွန်တော်ဘယ်ကိုတွားမလဲဆိုတော့ဒီမှာအပေါင်းသင်္ကေတလေးရှိမယ်အဲ့ဒီအပေါင်းသင်္ကေတလေးကိုကျွန်တော်နှိပ်လိုက်ပေါ့နော်အပေါင်းသင်္ကေတကိုနှိပ်လိုက်တဲ့အခါမှာကျွန်တော်တို့ကဒီမှာတွေ့မှာတော့ go live ပေါ့နော် go live ကိုနှိပ်လိုက်မယ်အဲ့ဆိုရင်ကျွန်တော်တို့ဒီလိုအနေထားဖြစ်လာမှာပေါ့နော်ဒီမှာဆိုရင်ကျွန်တော်တိုက်တယ်ပေးရမယ်ကျွန်တော်တော့ဒီ live tag လို့ပဲပေးလိုက်ပေါ့နော် testကျွန်တော်ပြီးတဲ့ခါမှာကျွန်တော်တို့ကဒီမှာ public လုပ်မလားเนาะကျွန်တော် loss ရတော့ကျွန်တော် public ပဲလုပ်ထားလိုက်မယ်ကျွန်တော် unlimited ပေါ့နော်အဲဆိုရင်ကျွန်တော် location ထည့်လို့ရတယ်ကျွန်တော်ကဘယ်က location လဲပေါ့နော်ကျွန်တော်မထည့်ချင်လဲဘာမှဖြစ်ပါဘူးပေါ့နော် okay sorry အဲဆိုရင်ကျွန်တော်မထည့်တော့ဘူး okay နောက်တစ်ခုကတော့ကျွန်တော်တို့ကဒီအောက်မှာပေါ့နော်ဒီကျွန်တော် live လွှင့်နေကျွန်တော်ရဲ့ audience ကပေါ့နော်ကလေးတွေအတွက်ဟုတ်လားမဟုတ်လားပေါ့နော်ကျွန်တော်ကယူလို့ရတယ်ကျွန်တော်ကမဟုတ်လို့မထည့်လိုက်ပေါ့နော် okayနောက်တစ်ခုကတော့ကျွန်တော်တို့ဒါအသက်အရွယ်ကန့်သက်မှုတွေပေါ့နော်ကျွန်တော်တို့ဒီဒါ session နဲ့အထက်မှာကျွန်တော်တို့ရဲ့ဒီ live ကပေါ့နော်အဲဆိုရင်ကျွန်တော်တို့ကဒီနေရာမှာဒီလိုလှုပ်ဆောင်လို့ပြီးပြီးဆိုတာနဲ့ပေါ့နော်ဆက်ပြီးတော့သွားမှာဖြစ်ပါတယ် next ကိုသွားမယ်ပေါ့နော် okay next ကိုသွားပြီဆိုရင်ကျွန်တော်တို့ okay ဒီနေရာရိုက်နေတာကတော့ဒါကျွန်တော်တို့ရဲ့ဟိုပြောမယ်ဆိုရင်ကျွန်တော်တို့ရဲ့ဒီ live ရဲ့ပေါ့နော်သူရဲ့တက်နေပေါ့နော်တနေ့ကိုကျွန်တော်တို့ကဘယ်လိုပုံစံနဲ့မြင်မလဲကျွန်တော်တို့ကပြန်ပြီးတော့ပြောင်းလဲရတယ်ဒီနေရာမှာကျွန်တော်တို့ခဲတံလေးတင်ကနာလေးတွေ့မယ်အဲ့ဒါခဲတံတင်ကနာလေးနှိပ်ပြီးတော့ကျွန်တော်တို့က upload နေရာမှာကျွန်တော်တို့ရဲ့တက်နေတွေကိုတွားပြီးတော့ယူလို့ရတယ်เนาะအဲ့ဒီကနေပြီးတော့ယူပြီးတော့ကျွန်တော်တို့ထည့်သွင်းလိုက်ရင်ကျွန်တော်တို့ရဲ့ဒီ live လွှင့်နေတဲ့ဟာကိုသူများတွေမြင်တဲ့အခါမှာเนาะတခြားတက်နေပုံစံဥပမာအကြောင်းကိုပြောချင်တဲ့အကြောင်းအရာကိုတက်နေလောက်ထားတယ်ဆိုရင်အဲ့ဒီတက်နေကိုထည့်လိုက်ပါเนาะ okay အဲ့ဒါဆိုရင်ကျွန်တော်တို့ကကိုထည့်သွင်းမယ်ဆို upload တက်နေဆိုတဲ့ဟာကိုကျွန်တော်တို့ကရွေးရမှာဖြစ်ပါတယ် okay เนาะရွေးလိုက်ရုံပဲပေါ့ okay ရွေးလို့ပြီးပြီဆိုရင်ကျွန်တော်တို့ကเนาะ go live ကိုတွားလိုက်မယ်เนาะ go live ကိုတွားမယ်အဲ့ဆိုရင် तू ကဘာပြောလဲဆိုတော့ကျွန်တော်တို့က string in portrait เนาะ portrait အနေနဲ့ပဲ live လွှင့်မှာလားเนาะကျွန်တော်တို့ကအဆောင်းချင်လဲရတယ်ကျွန်တော်အဆောင်းချင်တယ်ဆိုရင်ကျွန်တော်က screen rotate ကိုတက်ဖြုတ်ပေးမယ်ဒါမှမဟုတ်ကျွန်တော်တို့က portrait နဲ့ပဲ live လွှင့်မယ်ဆိုရင်ဒီမှာเนาะ string in portrait ကိုနှိပ်ပေးလိုက်အဲ့ဆိုကျွန်တော်တို့ကဒီ downline ပေါ့နော်ကျွန်တော်တို့က live လွှင့်နေပြီပေါ့နော်အကယ်ကျွန်တော်တို့က base sound ဆိုရင် base ကိုကျွန်တော်တို့က sound လိုက်ရုံပဲဒါပေမဲ့ကျွန်တော်တို့က setting အစတည်းကရွေးထားတာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ live လွှင့်တဲ့ setting ကportrait ပုံစံ downline နေပဲဖြစ်နေမှာပေါ့နော်အစတည်းကကျွန်တော်တို့ကအလျားလိုက်ပုံစံမျိုးလိုချင်တယ်ဆိုအလျားလိုက်တွေကတခါတည်းပဲပေါ့နော်ဖုန်းကို rotate တခါတည်းယူထားပါတော့အခုကတော့ဒါဖုန်းကကျွန်တော်တို့အကုန်လုံးကကျွန်တော်တို့ portrait ပုံစံနဲ့ live လွှင့်နေမှာဖြစ်တယ်ပေါ့နော် okay ဒါဆိုရင်ကျွန်တော်တို့ဒါ portrait လည်းအဆင်ပြေတယ်ဟုတ်နော်ကျွန်တော်တို့ YouTube တန်ပေါ့အကယ်၍ video တွေပါတယ်အခြားဆိုရင်တော့ကျွန်တော်တို့ကlandscape နဲ့သုံးတာအဆင်ပြေတယ်ပေါ့နော်အဲ့ဆိုဒီထဲမှာဆိုရင်ကျွန်တော်တို့ကကင်မရာရှိမယ်ပေါ့နော်နော်ကင်ဒီမှာဆိုရင်ကင်မရာအရှေ့အနောက်နော်ဒါဆိုရင်ကင်မရာဘက်ပေါ့နော်ကျွန်တော်ဒီနေရာမှာဆိုရင်ကျွန်တော်ရဲ့ဒီ chat box တွေကျွန်တော်ကြည့်လို့ရမယ်နော်ဒီထဲမှာဆိုရင်ဗာလဲဆိုတော့ကျွန်တော်ရဲ့ effect တွေနော် effect တွေကျွန်တော်တို့လုပ်လို့ရတယ်ပေါ့နော် okay ကျွန်တော် effect တွေရွေးချယ်လို့ရပါတယ် okay ဒါကတော့ filter ပေါ့နော်ပြောမှဆိုရင်တော့ okay အဲ့ဒီမှာဆိုရင်ကျွန်တော်တို့ကဗာလဲဆိုတော့ဒီဆက်3ဆက်ကိုနှိပ်မယ်ဆက်3ဆက်မှာဆိုရင်ကျွန်တော်တို့အနေနဲ့ save highlight ပေါ့နော် highlight ဖြစ်တဲ့ဟာတွေကိုကျွန်တော်တို့ကတင်စိမ့်ပါပေါ့နော်အဲ့မှာဆိုရင်ဒါကျွန်တော် highlight နော်နောက်တစ်ခုကတော့ share ကျွန်တော်တို့ share လုပ်ချင်တယ်နောက်တစ်ခုကတော့ကျွန်တော် flash light ပေါ့နော်အဲ့ဒါအဓိကကျွန်တော်ကင်မရာမှာအနောက်မှာရှိတဲ့အတွက်ပေါ့နော်ဒီအနောက်မှာမီးရှိတဲ့အတွက်ကျွန်တော်ရဲ့ဒီ light လွှင့်တဲ့ခါမှာဟို lighting spot ဖြစ်အောင်ပေါ့နော်ကျွန်တော်တို့ဒါ flash ဖွင့်ထားတာပေါ့နော်ပြန်ပိတ်လိုက်လို့ရတယ်နောက်တစ်ခုကတော့ကျွန်တော်တို့အနေနဲ့ microphone mute ကျွန်တော် mute ထားမယ်ဆိုရင်တော့အတန်မွေတော့ဘူးเนาะအဲ့လိုပုံစံမျိုးကျွန်တော်တို့ကဟိုပိတ်ဖွင့်လုပ်လို့ရတယ်ပေါ့နော် okay ဒါကတော့ live တွေမှာဖုန်းနဲ့လွှင့်တာဖြစ်တဲ့အတွက်ကျွန်တော်တို့အနေနဲ့ setting ကတော့ဒီလောက်ပဲရှိတယ်ပေါ့နော်ဒါကဲကွန်ပျူတာနဲ့ကျွန်တော်တို့က YouTube မှာလွှင့်မယ်ဆိုရင်တော့တခြားသော function တွေကျွန်တော် feature တွေကတော့အများကြီးပဲဖြစ်တယ်ပေါ့နော်အဲဖုန်းနဲ့ကတော့ကျွန်တော်တို့ဒီလောက်ပဲရှိတယ်ပေါ့နော်ကျွန်တော်တို့ live မလွှင့်ခင်မှာကျွန်တော်တို့က portrait နဲ့လွှင့်မှာလားဒါမှမဟုတ်ကျွန်တော် landscape နဲ့လွှင့်မှာလားဆိုတာကကျွန်တော်တို့အရင်ဆုံးရွေးချယ်ရမှာဖြစ်ပါတယ်ပေါ့နော်ကျွန်တော်တို့က live ကိုပြန်ပြီးတော့ပိတ်မှာဖြစ်တဲ့အတွက်ပေါ့နော်အမားကိုနှိပ်လိုက်မယ်အမားကိုနှိပ်ပြီးဆိုတာနဲ့ကျွန်တော်တို့ okay ပေါ့နော်လုံးဝကျွန်တော်တို့ပိတ်တော့မယ်ဆိုရင် okay ကိုနှိပ်လိုက်ပြီဆိုရင်ကျွန်တော်တို့ရဲ့ live ကပိတ်သွားပါပြီပေါ့နော်ပြီးတဲ့ခါမှာကျွန်တော်တို့က down နှိပ်လိုက်ရမယ်ပေါ့နော် down နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ရဲ့ video က
YouTube မှာရောက်သွားပြီဖြစ်ပါတယ်ပေါ့နော်ဒါကတော့ကျွန်တော်ဖုန်းနဲ့ပေါ့နော် YouTube မှာဘယ်လိုမျိုး live လွှင့်ရမလဲဆိုတာကိုကျွန်တော်အနေနဲ့အလွယ်တကူနီးလန်းလေးနဲ့ဒါလုပ်ပြတာဖြစ်ပါတယ်ပေါ့နော်တချို့သောသူတွေကတော့ကျွန်တော်သိကောင်းသိနေလဲပြီကျွန်တော်အခြားသောမသိသေးတဲ့လူတွေတွေ့လဲပေါ့နော်ဒါကျွန်တော် YouTube မှာဘယ်လိုမျိုးဖုန်းနဲ့ပေါ့နော်ဘယ်လို live လွှင့်ရမလဲဆိုတာကိုသိသွားလိမ့်မယ်လို့ကျွန်တော်အနေနဲ့မျှော်လင့်ပါတယ်ပေါ့နော် Okay ကျွန်တော်ဒီဗီဒီယိုလေးကိုကြိုက်နေတဲ့မယ်လို့မျှော်လင့်ပါတယ်နောက်ထပ်ဗီဒီယိုတစ်ကိုလည်းကျွန်တော်ဆက်ပြီးတော့လောက်တော့မှာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပြီးတော့ခေါင်းလောင်းလေးနေစားခြင်းအဖြစ်ပေါ့နော်နောက်ထပ်ဗီဒီယိုတစ်ကိုဆက်ပြီးတော့လေ့လာနိုင်မှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်